ရန်ကုန်မန္တလေးအမြင်လမ်းမကြီးမှာစံချိန်စံညုံနဲ့မကိုက်ညီသေးတာကြောင့်ရင်မောင်းတွေအနေနဲ့တတိထားမောင်းနေမှုကပတ်တွေတက်စင်ဖို့နဲ့အမြန်နှုံးထားကိုကီလို100ထက်ကျော်လွန်ပြီးမမောင်းနေမှုအရေးကြီးရဲ့လို့ဆောက်လုပ်ရေးဝန်ကြီးဌာနပြည်သူ့ဆောက်လုပ်ရေးလုပ်ငန်းကဥဆောင်ညွှန်ကြားရေးမှူးဦးကျော်လင်းကမေလ1ရက်နေ့နံနက်ပိုင်းမှာပြောကြားလိုက်ပါတယ်။ဦးကျော်လင်းကပြောကြားရမှာရင်တိမ်မောင်းမှုဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေအများစုဟာကီလို100နဲ့အထက်မောင်းနေနေတာကိုတွေ့ရပြီးအချို့ရင်တွေဟာကီလို120အထက်မောင်းနေကြတယ်လို့လည်းပြောပါတယ်။ကီလို120အထက်မောင်းနေချိန်မှာရင်ဟာတစ်စက္ကန့်ကိုပေ90တရာလောက်သွားနေတာကြောင့်ရင်မောင်းကအိတ်ငိတ်သွားတဲ့အခါမျိုးဖြစ်ခဲ့ပါကဆုံးရှုံးမှုတွေအများကြီးဖြစ်နိုင်တယ်လို့ဆိုပါတယ်။အမြန်လမ်းမကြီးလို့သုံးနှုန်းတည်ဆောက်ထားပေမဲ့အမြန်လမ်းမကြီးဖြစ်ပြီးပြည့်စုံမှုအတွက်ကတော့လိုအပ်ချက်တွေရှိနေပြီးစံချိန်စံနှုန်းအတိုင်းပြုပြင်ဖို့လိုအပ်တာကြောင့်ပြင်ဆင်နေပြီဖြစ်တယ်လို့သိရပါတယ်။အမြန်လမ်းမကြီးရဲ့လိုအပ်ချက်တွေကိုပြန်လည်ပြုပြင်ဖို့အတွက်အမေရိကန်အစိုးရအဖွဲ့အစည်းဖြစ်တဲ့ USA အဖွဲ့ကကူညီမှာဖြစ်ပါတယ်။ဒါအပြင်ဂျပန်နိုင်ငံခြိုက်ကအဖွဲ့ကလည်းလွန်ခဲ့တဲ့တစ်နှစ်ကျော်ခန့်ကလေးကကူညီပေးနေခဲ့တယ်လို့သိရပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနပြည်သူ့ဆောက်လုပ်ရေးလုပ်ငန်းကဦးဆောင်ညွှန်ကြားရေးမှူးဦးကျော်လင်းကအမြန်လမ်းတစ်လျှောက်မှာမီးပွိုင်းတွေ၊ဂျားကဖြတ်ဝင်လာမဲ့ဖြက်လန်းတွေ၊အဝိုင်းတွေ၊အတားအဆီးတွေ၊ဂျိုင်တွေ၊အဖိုးထစ်တွေမညီညာတာတွေလည်းမရှိရဘူးလို့ဆိုပါတယ်။ဒါအပြင်လမ်းကွေတွေမှာစံချိန်မီတဲ့ပေအချင်းဝက်တွေရှိတာကိုလည်းမတွေ့ရဘူးလို့ဆက်လက်ပြောကြားပါတယ်။ဒီလိုလိုအပ်ချက်တွေရှိနေတာကြောင့်ရန်ကုန်မန္တလေးအမြန်လမ်းမကြီးတစ်လျှောက်မှာလမ်းတရိပ်ပေးချက်တွေနဲ့ရင်မောင်းများအသိပေးတဲ့လမ်းညွှန်ဆိုင်ပုတ်တွေကိုလည်းတက်ဆင်သွားဖို့ရှိပါတယ်။ဒါအပြင်အမြန်လမ်းမကြီးတစ်လျှောက်ခြံစည်းရိုးခတ်သွားဖို့ရှိပြီးရင်မောင်းချိန်တနားရီကနေနှစ်နာရီအတွင်းရောက်ရှိမဲ့နေရာတိုင်းမှာရင်နဲ့ခရီးသည်တွေအတွက်နားနေဆောင်တဲ့ကားပြည့်ပြည့်စခန်းတွေကိုလည်းထားရှိသွားဖို့စီစဉ်လျက်ရှိရလို့သိရပါတယ်။